တောင်ကလာကနိုင်ကလပ်ကိုစစ်ကောင်စီဝင်စီလူ140ကျော်ဖမ်းဆီးရန်ကုန်မြို့တောင်ကလာပါမြို့နယ်ကနိုင်ကလပ်ကိုစစ်ကောင်စီတပ်တွေကဝင်ရောက်စီးနှင်းပြီးတော့ကလပ်ထဲကပြည်သူအယောက်140ကျော်ကိုဖမ်းဆီးစစ်ဆေးခဲ့တာပါ။တောင်ကလာပါမြို့နယ်အမှတ်ရရွက်စမ်းမှုဆောင်6လမ်းထဲမှာရှိတဲ့အမှတ်9မြင်းဆောင်ခါဝေးမှာဖွင့်လှစ်ထားတဲ့ဒိုမီနိုနိုင်ကလပ်ကိုစစ်ကောင်စီတပ်တွေကအောက်တိုဘာလ12ရက်နေ့ည12နာရီကျော်ကဝင်ရောက်စီးနှင်းခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီဒိုမီနိုနိုင်ကလပ်ကိုစစ်ကောင်စီလက်အောက်ခံတွေဖြစ်တဲ့တန်ခမ်းကျောင်းခရိုင်နဲ့တောင်ကလာပါမြို့နယ်တို့ကစီမံအုပ်ချုပ်ရေးအဖွဲ့တွေအထွေထွေအုပ်ချုပ်ရေးဦးစီးဌာနလူဝဲမှုကြီးကြပ်ရေးနဲ့ပြည်သူ့ရင်အားဦးစီးဌာနမွေးရီအထူးတပ်ဖွဲ့အပါအဝင်မြန်မာနိုင်ငံရဲတပ်ဖွဲ့ကတာဝန်ရှိသူတွေနဲ့ရက်ွက်အုပ်ချုပ်ရေးမှုစတဲ့အဖွဲ့အစည်းပါဝင်တဲ့ပူးပေါင်းအဖွဲ့ကအောက်တိုဘာ12ရက်နေ့ည12နာရီချိန်ခန့်မှာရှောင်းတခင်ဝင်ရောက်ရှာဖွေစစ်ဆေးဖမ်းဆီးလိုက်တာပါ။အဲ့ဒီဒိုမီနိုနိုင်ကလပ်အတွင်းအမျိုးသား88ဦးမြို့သမီး55ဦးနဲ့ဆိုင်ကဝန်ထမ်း40တို့ကိုစစ်ကောင်စီတပ်တွေကစစ်ဆေးခဲ့တာပါ။ကလပ်တွင်းမှာရှိတဲ့သူတွေအားလုံးကိုစစ်ကောင်စီတပ်တွေကမွေးစေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စေဝါများသုံးဆွဲထားခြင်းလက်ဝဲထားရှိခြင်းရောင်းဝယ်ခြင်းရှိမရှိတို့ကိုတဦးချင်းစစ်ဆေးခဲ့တာလို့လည်းသိရပါသည်။အနီးပတ်ဝန်းကျင်နေပြည်သူတို့ကလာတဲ့ဖွဲ့တွေကအများကြီးပဲဝတ်ဆောင်ပြင်းနဲ့လာကြတာ။ကလပ်ထဲမှာတော့တဦးချင်းစစ်ဆေးတယ်လို့သိရတယ်။တနအိခွဲလောက်ကြာတဲ့စစ်တာဆေးတာတွေကလို့ပြောပါသည်။စစ်ကောင်စီတပ်တွေကစစ်ဆေးတဲ့အခါမှာဆိုင်တွင်းမှာလာရောက်စားတောက်သူတွေနဲ့ဆိုင်ဝန်တန်းတွေအပါအဝင်အားလုံးကမွေးစေဝါနဲ့ပတ်သက်တာလှုပ်ဆောင်ထားတာမရှိဘူးဆိုပြီးတဦးချင်းစစ်ဆေးမှုပြီးမှတော့အားလုံးကိုပြန်လုပေးလိုက်တယ်လို့သိရပါတယ်။လုံခြုံရေးတပ်ဖွဲ့နဲ့နေဆက်သူတဦးကကလပ်တွေဘားတွေကိုစစ်တယ်ဆိုတာကအဓိကမွေးစေဝါသုံးဆွဲတာရှိမရှိနဲ့ရောင်းဝယ်ဖောက်ကားတာပေါ့အဓိကထားစစ်တယ်။ကျန်တာကတော့တိတ်ပြီးမစစ်ပါဘူး။အဲ့ဒီမွေးစေဝါနဲ့ပတ်သက်တာကင်းနေဆိုရင်အားလုံးကိုပြန်လုပေးပါလေအရေးမယူပါဘူး။မွေးစေဝါနဲ့တခုခုပတ်သက်ဆွနမယ်ဆိုရင်တော့ဖန်းစီရေးယူတာမျိုးတွေလုပ်ပါတယ်ဆိုပြီးပြောပါတယ်။အဲ့ဒီဒိုမီနိုနိုင်ကလပ်ကိုစစ်ကောင်စီလက်အောက်ခံတွေကဝင်ရောက်စစ်ဆေးရမှာမွေးစေဝါနဲ့ဆက်ဆက်ပစ္စည်းတွေမတွေ့ရှိရတဲ့အတွက်ကလပ်ကိုလာရောက်သူ122ဦးကိုအောက်တိုဘာ23ရက်နေ့နနက်တနားရီခွဲချိန်မှာပြန်နှုတ်ပေးလိုက်တယ်လို့သိရပါတယ်။အခုကလပ်ကိုဝင်စစ်တော့အားလုံးကမွေးစေဝါနဲ့ပတ်သက်တာမတွေ့ရဘူး။အဲ့ဒါကြောင့်အားလုံးပေါင်း142ဦးပေါ့ပြန်နှုတ်လိုက်တယ်။အခုရန်ကုန်မှာညမထွက်ရအမိငါရှိသေးတယ်အဲ့ဒီမိတ်ကိုဖောက်ပြက်ပြီးတတ်မဲ့ချင်းကြော်လွန်ဖွင့်လှစ်ခဲ့တဲ့ကလပ်ရဲ့မန်နေဂျာကိုဥပဒေလုံထုံးလုံကြီးတွေနဲ့အညီရေးယူဆောင်ရွက်သွားမယ်။အခုကလပ်ကိုတော့ယာယီပိတ်သိမ်းထားတယ်လို့ပြောကြားထားပါတယ်။အခုလက်ရှိမှာရန်ကုန်မှာရှိတဲ့စင်တင်ဘာနိုင်ကလပ်အမ်ပလက်စတဲ့စင်တင်ဒေဂီတာဖျော်ဖြေမှုလုပ်ငန်းအားလုံးမှာမွေးစေဝါတွေ့ရင်ဆိုင်ပိတ်သိမ်းမယ်ဆိုပြီးစစ်ကောင်စီကပြောကြားထားပါတယ်။တက်ဆိုင်ရမြို့နယ်ထွေးဝအဖွဲ့တွေကလည်းမြို့နယ်အတွင်းမှာရှိတဲ့စင်တင်ဒေဂီတာလုပ်ငန်းတွေဘားတွေကလပ်တွေအားလုံးမှတ်ပုံတင်လုပ်ကြရမယ်လို့ပြောကြားထားသလိုဝင်ရောက်စစ်ဆေးတဲ့အခါလုပ်ငန်းလိုင်စင်မရှိဘူးဆိုရင်စိုက်ပိတ်သိမ်းတဲ့အထိရေးယူအောင်မယ်လို့လည်းပြောကြားထားတယ်လို့သိရပါတယ်။လုပ်ငန်းရှင်တဦးကသူတို့ပြောတာကတော့ဗျာလာစစ်လို့လုပ်ငန်းလိုင်စင်မရှိရင်စိုက်ပိတ်သိမ်းတယ်။မွေးစေဝါမိရင်စိုက်ပိတ်သိမ်းမယ်ဆိုပြီးပြောထားတာပဲလို့ဆိုပါတယ်။လက်ရှိမှာစစ်ကောင်စီလက်အောက်ခံထွေးဦးအဖွဲ့တွေကတိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်တီးတီးမှာစီးပွားရေးလုပ်ငန်းအလို့ငါဖွင့်လှစ်လုပ်ကံလျက်ရှိတဲ့စားတောက်ဆိုင်ဘားတွေနိုင်ကလပ်တွေနဲ့အပလက်လုပ်ငန်းတွေအကုန်လုံးစင်တင်ဒေဂီတာဖျော်ဖြေမှုလုပ်ငန်းအတွက်ခွင့်ပြုချက်မှတ်ပုံတင်လုပ်ငန်းလိုင်စင်လျှောက်ထားလုပ်ကိုင်ရမယ်လို့သတ်မှတ်ထားတာပါ။အဲ့ဒီမှတ်ပုံတင်လုပ်ငန်းလိုင်စင်မရှိဘဲလုပ်ငန်းလုပ်ကိုင်ဆောင်ရွက်နေတာစစ်စစ်တွေ့ရှိရပါကဆိုင်ပိတ်သိမ်းတဲ့အထိရေးယူမယ်ဆိုပြီးလဲရာသတ်သက်ကြီးပုံမှန်တရှိရှိအရလည်းရေးယူခံရမယ်ဆိုပြီးတော့ထုတ်ပြန်ထားပါတယ်။အဲ့ဒါတွေဖြင့်စစ်ကောင်စီကဆိုင်တွေအလုံးကိုရှောင်တခင်ဝင်စစ်ဆေးမယ်။လိုင်စင်မရှိတဲ့ဆိုင်ကိုအ ਨੇ ဆုံး၃နှစ်အထက်ပိတ်သိမ်းမယ်လို့လည်းပြောထားတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။လိုင်စင်နှစ်စဉ်ကြေးကလည်းတစ်နှစ်ကိုကျပ်36သိန်းတီးတန့်အခွန်ဆောင်ရတယ်လို့လုပ်ငန်းရှင်တာဝန်ကပြောပါတယ်။လုပ်ငန်းရှင်တဦးကအခုကတီးတဲ့အတိုင်းပဲလှူစားရတာနဲ့ပေးရကမ်းရတာမတန်ပါဘူး။ပေးလက်ပေးရတာပဲ။တရားဝင်ပေးရတာရှိသလိုတရားမဝင်ပေးရတာတွေလည်းရှိတယ်။တစ်ခါတလေရံမငွေဆိုတဲ့ခေါင်းစဉ်နဲ့လည်းပေးရတယ်။မပေးလို့မရဘူး။အားလုံးကိုပေါ့မြို့နယ်ထဲရှိတဲ့အဖွဲ့ပေါင်းစုံလာသမျှကျွေးမွေးပေးကမ်းနေရတာလို့အခုလက်ရှိစားတောက်ဆိုင်ဘားနဲ့နိုင်ကလပ်တွေလုပ်ငန်းမှာကြုံတွေ့နေရတယ်။